Ghana Plus Pro ပရိသတ်များ အားလုံးပဲ မင်္ဂလာပါ အာကစား နေဆွဲ အစီအစဉ် က နေ ကြိုဆိုပါရစေ ဒီ အစီအစဉ် က ကောင်းစဉ် အတိုင်း ပဲ နေဆွဲ ဒီ မှာ တည်ရှိနေတဲ့ အာကစား အစီအစဉ် ကောင်း တွေ ကို ကျွန်တော် ချက်ကုန် နဲ့ အတူ ကိုပီတာ က ပရိသတ်တွေ ကို ပြောပြပေးသွားမှာပါ ဧပြီလ 28 ရက်နေ့ ဘောလုံး 2 ရက် ဒါ မနက် အစောမနက် 7 နာရီ ခွဲ အချိန် မှာ ဥရောပ Champion League ဘောလုံး ပြိုင်ပွဲ ရှိပါတယ် ဒီ ပွဲစဉ် က တော့ Manchester City အသင်း နဲ့ Real Madrid အသင်း တို့ ရှင်ပြိုင် ကစား ကြမယ် ဒါ ဥရောပ Champion League Semi Final ပထမ အကြော ပွဲစဉ် မှာ ဒီ ပွဲစဉ် ကိုတော့ Canal Plus Sport 1 ရုပ်သံ line ကနေ direct ထုတ်လင်း ပြသ ပေးတော့မှာ ဖြစ်ပါတယ် ဒီ နှစ်သင်း ဟာ ဥရောပ Champion League တမိုင်း တစ်လျှောက်မှာ 6 ချိန် တွေ့ဆုံ မှုပါတယ် အဆိုပါ 6 ချိန် တွေ့ဆုံ ထားရမှာတော့ တသင်း ကို 2 ပွဲစီ နိုင် ထားပြီးတော့ 2 ပွဲ သေရေ ကျတာပါတယ် ဆိုတော့ ထိပ်တိုက် တွေ့ဆုံ မှု အရာ တစ်ဖက် နဲ့ တစ်ဖက် အသာစီး မရ ထားတာ ကြောင့် ဒီ ချိန် တွေ့ဆုံ မှု က တကယ်ကို အကျိန် နဲ့ ရှိလာ နိုင် တဲ့ ပွဲ ကောင်း တစ် ပွဲ လို့ လည်း ယူ ဆ ပါတယ် ဒီ ပွဲစဉ် ကိုတော့ Canal Plus Sport 1 ရုပ်သံ line ကနေ မနက် 7 နာရီ ခွဲ အချိန် မှာ ပရိသတ် တွေ ကို direct ထုတ်လင်း ပြသ ပေးတော့မှာ ဖြစ်ပါတယ် ဟုတ်ကဲ့ပါကိုဒီပွဲကြီးကိုဒါရိုက်ထုတ်လင်းပြသပေးမယ့်အပြင်မြန်မာနောက်ခံစကားပြောနေပါဘုံလင်းပြသပေးသွားအောင်မှာဖြစ်ပါတယ်ခင်ဗျာဆိုတော့ဒါပရိသတ်တွေတကယ်ကိုစောင့်ကြည့်ရမယ့်ပွဲပါဆိုတော့အခုပြောသွားတဲ့ဒီပွဲရောတကယ်ကိုစိတ်လှုပ်ရှားဖို့ကောင်းပါတယ်ကိုဆိုတော့ဒီပွဲကြီးကိုမနက် အစောပိုင်းထမကြီးနိုင်ခဲ့တဲ့ပရိသတ်တွေတို့ကဒါညနေ3:00အချိန်မှာပေါ့နော်ဒါအကောင်းဆုံးခိုက်တက်များ highlight အစီအစဉ်ကိုကျွန်တော်တို့ညနေ3:00အချိန်မှာပေါ့နော်ကန်နယ်ပလတ်စပို့တူရုပ်တံလိုင်းမှာဆိုရင်လဲအာရှချန်ပီယံလီဘောလုံးပွဲစဉ်ကောင်းတွေရှိပါသေးတယ်ကိုပီတာညနေ3:00ခွဲမှာတော့ကျွန်တော်တို့ဒါတောင်ကိုရီးယားကလပ်ဥဆန်ဟွန်တိုင်းအသင်းနဲ့ဂျပန်ကလပ်ကာဝါဆာကီဖရွန်တီအသင်းတို့ရှင
sin tawai phit de Melbourne City atin ne Melbourne City so ya da Australia club ba Melbourne City atin ne da data twin bo no ASEAN data twin ga Thai club phit de da BG Pathan United atin nu ye shin pyai mu wo le ai ni ye nyet ni 9 nai kwe chein ma Canada Passport to yotan line ni bi yo le dai ai thon lin pyat da pe thaw ma phit par khmyar da den phe ka aw ma le nya 8 nai kwe ma le ball mwe de ya shi de de nya lai da ညာ၈နာရီခွဲမှာကစားမဲ့အသင်းကလည်းတရုတ်ကလပ် Guangzhou FC အသင်းနဲ့ဒေတာရင်းကလပ်မလေးရှားကလပ် Johor အသင်းပေါ့နော်ဒီအသင်းတွေရှင်းပြန်ကစားကြပုံတွေကိုဒါ Canada Plus Sport 2ရုပ်သံလိုင်းကနေပဲတဆက်တည်းတိုက်ရိုက်ထုတ်လွှင့်ပြသပေးတော့မှာဗျာအာဆိုတော့ပွဲစဉ်တွေတအားများနေပြီဆိုတော့ကျန်သေးလားကျန်သေးတယ်ကျန်သေးတယ်ကိုဒါကတော့ဒါအရှိဆုံးပေါ့နော်အရှိဆုံးပွဲစဉ်တွေဖြစ်ပါတယ်ကျွန်တော်အနောက်ဆုံးပွဲစဉ်တစ်ပွဲလည်းအဲ့ဒီတစ်နေ့တည်းမှာကျန်ပါသေးတယ်ဩဒီအနောက်ဆုံးပွဲစဉ်ကတော့ပွဲစဉ်6အုပ်စုတွင်ပေါ့နော်ရှင်ပြိုင်မှုပွဲစဉ်6ကိုရောက်နေပါပြီဒီအခောက်ပြိုင်ပွဲမှာတော့ Edward အသင်းနဲ့ဒါ FC Nassef အသင်းတို့ရဲ့ရှင်ပြိုင်မှုကိုညတကောင်ပေါ့နော်17:45အချိန်မှာပဲ Canada Plus Sport 2ရုပ်သံလိုင်းအနေနဲ့ဒါရိုက်ထုတ်လင်းပြသပေးသွားအောင်မှာဖြစ်ပါတယ်ခင်ဗျဟုတ်ကဲ့ပါဆိုတော့အဲ့ဒီတနေ့လုံးကတော့ဒါဘောလုံးပွဲနဲ့ပြည့်နှက်နေရဲ့နေ့လို့ပြောရမှာပါခင်ဗျတော့အာရှချန်ပီယံလိပွဲစဉ်တွေနဲ့ပြည့်နှက်ဟုတ်ပါတယ်ဟိုကျွန်တော်တို့ဒီနေ့တင်ဆက်ပေးသွားတယ်အားကစားအစီအစဉ်ခေါင်းတွေကိုပရိသတ်တွေအားရလိမ့်မယ်လို့မျှော်လင့်ပါတယ်ဒီစီဇန်တွေကိုလည်းလက်မလွတ်တမ်းစောင့်ကြည့်ဖို့တိုက်တွန်းချင်ပါတယ်ခင်ဗျကျွန်တော်ပီတာပါကျွန်တော်ကျောက်ကိုပါ Thank you.